အားလုံးပဲမင်္ဂလာပါရှင် My New Escape Channel လေးကနေပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ဖတ်ပြမယ့်စာအုပ်လေးကတော့ဆရာမိုးရှင် IMD ရေးသားထားတဲ့သူစိတ်သက်သာတိုင်းဖတ်ဖို့ဆိုတဲ့စာအုပ်ထဲကအခန်းဆက်နဲ့ Steve Jobs ရဲ့နာမည်ကျော်မိန့်ခွန်းဆိုတဲ့ခေါင်းစဉ်လေးကိုဆက်ပြီးတော့ဖတ်ပြသွားမှာဖြစ်ပါတယ်ဒုတိယပြောချင်တာကတော့ချစ်မြတ်နိုခြင်းနဲ့ဆုံးရှုံးမှုအကြောင်းပါကျွန်တော်ကံကောင်းခဲ့ပါတယ်ကျွန်တော်ငယ်ရစဉ်မှာပဲကျွန်တော်ဘာကိုနှစ်သက်မြတ်နိုးတယ်ဆိုတာကိုသိခဲ့ပါတယ်အသက်20အရွယ်မှာ Walt နဲ့ကျွန်တော် Apple ကိုစတင်တည်ထောင်ခဲ့ပါတယ်စတင်တည်ထောင်ခဲ့တဲ့နေရာကတော့ကျွန်တော်မိဘတွေရဲ့ကားကိုယ်ထောင်ထဲမှာပါကျွန်တော်တို့အရန်စူးစမ်းခဲ့ကြတယ်ဆယ်နှစ်အတွင်းမှာ Apple ဟာကားကိုယ်ထောင်ထဲကနေကျွန်တော်ကောက်ကူတောင်ထဲကကျွန်တော်တို့နှစ်ယောက်ကနေဝန်ထမ်း4000ကျော်ရှိပြီးဒေါ်လာ1ဘီလီယံတန်တဲ့ကော်မတီကြီးတစ်ခုဖြစ်လာခဲ့ပါတယ်ကျွန်တော်တို့မာစင်တော့ရဲ့အကောင်းဆုံးဖန်တီးမှုကိုထုတ်လုပ်ခဲ့တယ်နောက်နှစ်မှာတော့ကျွန်တော်အသက်30အရွယ်ရောက်လာခဲ့ပြီးအလုပ်ထုတ်ခံခဲ့ရပါတယ်ကိုထောင်ထားတဲ့ကုမ္ပဏီကနေကျွန်တော်ဘာလို့အလုပ်ထုတ်ခံခဲ့ရတာလဲလို့ခင်ဗျားတို့စဉ်းစားနေပါလိမ့်မယ်ဟုတ်ကဲ့ကျွန်တော်ပြောပြပါမယ် Apple ကစပြီးတိုးတက်ကြီးပွားလာတော့အရေးချင်းရှိပြီးကျွန်တော်နဲ့အတူလုပ်ငန်းကိုဦးစီးနိုင်မဲ့သူတယောက်ကိုကျွန်တော်တို့နှားရမ်းခန့်အပ်ခဲ့ပါတယ်ပထမနှစ်မှာတော့အားလုံးအဆင်ပြေခဲ့ပါတယ်နည်းနည်းအချိန်ကြာလာတော့ကျွန်တော်တို့အမြင်တွေကွဲလဲလာပါတယ်နောက်ဆုံးတော့ဘုတ်အဖွဲ့ကသူ့ဘက်ကရက်တီခဲ့ပါတယ်ဒီလိုနဲ့အသက်30အရွယ်မှာကျွန်တော်အလုပ်ထုတ်ခံခဲ့ရပါတယ်ကျွန်တော်ဘဝတောက်လျှောက်ပုံဩပြီးအာရုံစိုက်ခဲ့သမျှစူးစမ်းခဲ့သမျှတွေရည်စုံမျောသွားသလိုပါပဲအဲ့ဒီတုန်းကခံစားချက်ကအယံကိုဆိုးရွားပါတယ်ကျွန်တော်လာအနှဲငယ်ကြတဲ့အထိဘာဆက်လုပ်ရမယ်မှမသိခဲ့ပါဘူးနောင်ပေါ်ထွက်လာမဲ့စွန့်ဦးတီထွင်သူများရဲ့စိတ်အားထက်သန်မှုကိုရိုက်ချိုးလိုက်သလိုခံစားရတယ်ကျွန်တော်စီလက်ဆင့်ကန်းကန်းခဲ့ရတဲ့တာဝန်ကိုမကျေပွန်းသလိုခံစားခဲ့ရတယ်ကျွန်တော်ဒေးဗစ်ပါကတ်နဲ့ဘော့နွိုက်စတိုးနဲ့တွေ့ပြီးတောင်းပန်ခဲ့တယ်။ကျွန်တော်ဆီလီကွန်ဗယ်လီကနေတောင်ထွက်ပြေးဖို့စဉ်းစားခဲ့ပါတယ်။ဒါပေမဲ့ကျွန်တော်အတွက်အာယုံဦးလန်းစပြန်လည်ပြီးပေါ်ပေါက်လာခဲ့ပါတယ်။ကျွန်တော်လုပ်ခဲ့တာတွေကိုကျွန်တော်ချစ်မြတ်နိုးတယ်။ဒီလိုအလုပ်ထုတ်ခံရုံနဲ့တော့အဲ့ဒီချစ်မြတ်နိုးခြင်းတွေမပြောက်သွားခဲ့ပါဘူး။ဒါကြောင့်ကျွန်တော်အစကပြန်ပြီးလုပ်ဖို့ဆုံးဖြတ်ခဲ့တယ်။အဘကနေအလုပ်ထုတ်ခံခဲ့ရတာဟာကျွန်တော်အတွက်အကောင်းဆုံးအဖြစ်အပျက်တစ်ခုဆိုတာကိုအဲ့ဒီအချိန်တုန်းကတော့သတိမထားမိခဲ့ပါဘူးအောင်မြင်မှုရဲ့လေးလံခြင်းကိုလူတယောက်ရဲ့ပေါ်ပေါက်မှုတွေနဲ့အစားထိုးခံလိုက်ရလို့ပါပဲကျွန်တော်ဘဝရဲ့အကောင်းဆုံးတည်ထွင်နိုင်တဲ့အချိန်အပိုင်းခြားတစ်ခုကိုရောက်ရှိစေခဲ့ပါတယ်နောက်9နှစ်အတွင်းမှာ Nest လို့ခေါ်တဲ့ company တစ်ခုနဲ့ပိုင်စာလို့ခေါ်တဲ့ဂျာကွန်မြူနီတခုကိုတည်ထောင်ခဲ့ပါတယ်။အဲဒီကလာအတွင်းမှာတစ်ချိန်မှာကျွန်တော်ရဲ့ဇနီးဖြစ်လာမဲ့အရန်တော်တဲ့အမျိုးသမီးတစ်ယောက်နဲ့ချစ်ကြိုက်မိခဲ့ပါတယ်။ပိုင်စာဟာပထမဆုံးကွန်ပျူတာအနီမေးရှင်းဇာတ်လမ်းဖြစ်တဲ့ Toy Story ကိုဖန်တီးနိုင်ခဲ့ပြီးကမ္ဘာမှာအအောင်မြင်ဆုံး Animation Studio တခုဖြစ်လာခဲ့ပါတယ်။နောက်လာအနေငယ်အကြာမှာတော့အာဘတ်ကNace ကိုဝယ်ခဲ့ပြီးကျွန်တော်လည်း Apple ကိုပြန်ရောက်လာခဲ့ပါတယ်ပြီးတော့ကျွန်တော်တို့ Nace မှာဖန်တီးခဲ့တဲ့နည်းပညာဟာ Apple ရဲ့အသက်ဖြစ်လာပါတယ်အဲ့ဒီအချိန်မှာပဲကျွန်တော်ဇနီး Lawrence နဲ့ကျွန်တော်တာယာတဲ့မိသားစုလေးကိုတည်ထောင်နိုင်ခဲ့ပါတယ်တကယ်လို့ကျွန်တော်သာ Apple ကနေအလုပ်ထုတ်မခံရရင်ဒါတွေတခုမှဖြစ်လာမှာမဟုတ်ပါဘူးဒီအဖြစ်ပြက်ကစေကားကြီးတစ်ခွက်လိုပါပဲဒါပေမဲ့လူနာအတွက်လိုအပ်ခဲ့တယ်လေတခါတလေလောကကြီးကခမားရဲ့ကောင်းကိုအုတ်ခဲနဲ့ပေါက်တက်ပါတယ်။ဒါပေမဲ့ယုံကြည်မှုတွေမပြောက်သွားပါစေနဲ့။ကျွန်တော်ဒီနေရာထိရောက်လာအောင်တွန်းပို့ပေးခဲ့တာဟာကျွန်တော်ချစ်မြတ်နိုးတာကိုကျွန်တော်လုပ်ခဲ့လို့ပါ။ခမားလည်းဘဝမှာဘယ်အရာတွေကိုလုပ်ရတာချစ်မြတ်နိုးလဲသိဖို့လိုပါတယ်။အချစ်ဆိုတာဘဝလက်တွဲပေါ်ရွေးတဲ့နေရာမှာလိုအပ်တယ်လို့တသက်လုံးလုံးရမယ်အလုပ်ရွေးတဲ့နေရာမှာလည်းလိုအပ်ပါတယ်။အလုပ်ဆိုတာခင်ဗျားဘဝရဲ့အချိန်တော်တော်များများကိုပိုင်စည်းမဲ့ရပါဒါကြောင့်အကောင်းဆုံးနည်းလမ်းကခ
ခင်ဗျားချင်းမြတ်လို့တဲ့အလုပ်ကိုလုပ်ဖို့ပါပဲမတွေ့သိရင်ငြိမ်မနေပါနဲ့ဆက်လက်ရှာဖွေပါခင်ဗျားရဲ့နှလုံးသားကတနေ့နေ့မှာခင်ဗျားချစ်တာကိုတွေ့ရှိပါလိမ့်မယ်တကယ်ချင်းမြတ်လို့တဲ့ဆုံတွဲလို့ပါပဲကိုတကယ်ချစ်တဲ့အလုပ်ကိုလုပ်ရင်နှစ်တွေကြာလာလေးလေးအချစ်တွေပိုခိုင်မြဲလေးပါပဲဒါကြောင့်မတွေ့သေးတဲ့၍ဆက်လက်ရှာဖွေပါကျွန်တော်တတိယပြောခြင်းတဲ့အကြောင်းအရာကတည်ခြင်းတရားပါ။ကျွန်တော်အသက်19နှစ်အရွယ်တုန်းကဆိုယိုလေးတစ်ခုဖတ်ပူပါရယ်။အဲ့ဒီဆိုယိုလေးကနေ့တိုင်းနေ့တိုင်းကိုသင်ရဲ့နောက်ဆုံးနေ့အဖြစ်အသက်ရှင်ပါ။တနေ့ကျရင်သင်တွေးတာမှန်ကန်ပါလိမ့်မယ်တဲ့။ဒီဆိုယိုလေးကကျွန်တော်ဘဝပေါ်အများကြီးတက်ရောက်ခဲ့ပါရယ်။အဲ့ဒီအချိန်ကလေးကလွန်ခဲ့တဲ့33နှစ်လုံးကျွန်တော်မှန်နေကိုမနှက်တိုင်းကြည့်ပြီးဒီနေ့ဟာငါနေရမယ့်နောက်ဆုံးနေ့ဆိုငါဘာလုပ်မလဲဆိုပြီးမိခဲ့ပါတယ်နောက်ဆုံးနေ့သာဆိုရင်ငါအခုလုပ်ဖို့စဉ်းစားနေတဲ့အရာကိုလုံးမလားလို့လည်းမိခဲ့ပါတယ်အဖြေကနိုးဖြစ်တိုင်းကျွန်တော်သိခဲ့တာကကျွန်တော်တစ်ခုခုပြုပြင်ဖို့လိုပြီးဆိုတာပါပဲမကြာခင်မှာတည်နိုင်တယ်လို့ခံယူထားခြင်းကကျွန်တော်အနေနဲ့အကြီးမားဆုံးဖြတ်အကြီးမားဆုံးဆုံးဖြတ်ချက်တွေချခဲ့ရမှာအများကြီးအသုံးဝင်ခဲ့ပါတယ်။ဘာလို့လဲဆိုတော့မျောလင်းခြင်းမမာနအကြောက်တရားရှက်ရွံ့ခြင်းတွေအားလုံးဟာတည်ခြင်းတရားကိုတွေးလိုက်တာနဲ့အားလုံးပြတ်ကွယ်ကုန်လို့ပါပဲ။ဒါနဲ့အားလုံးပြတ်ကွယ်သွားပြီးတကယ်လို့ရမယ်အရေးကြီးတဲ့အရာတွေခေါင်းနဲ့အလိုလိုပေါ်လာပါတယ်။မကြာခင်တည်နိုင်တယ်လို့တွေးခြင်းကသင်ဟာတခုခုဆုံရှုံနိုင်တယ်လို့သိလို့ရှိခြင်းကိုဖြောက်ဖြက်ပေးနိုင်ပါတယ်။ဘာလို့လဲဆိုတော့သင်ဟာအချိန်မရွေးသိနိုင်တယ်လေ။သိတာတက်ပို့ပြီးဆုံရှုံနိုင်တာရှိသေးလို့လား။ဒါကြောင့်သင်ချစ်မြတ်နိုးတဲ့အရာကိုမလုပ်ဖို့ဘာမှစဉ်းကျင်ပေးစရာမရှိတော့ပါဘူး။လွန်ခဲ့တဲ့တစ်နှစ်လောက်ကကျွန်တော်ကင်ဆာယောဂါခံစားခဲ့ရပါတယ်။မနေ့9နာရီခွဲမှာစကန်ဖတ်ပြီးရဲ့နောက်ကျွန်တော်ရဲ့ pancreas တရရထဲမှာအကျိတ်ရှိနေတာကိုသိလိုက်ရပါတယ်။ကျွန်တော်အစကတရရဆိုတာဘာမှန်းတော့မသိခဲ့ပါဘူး။ဒေါက်တာတွေကကျွန်တော်ရဲ့ကန်ဆာကကုသလို့မရကြောင်းပြောပြခဲ့ပါတယ်။ကျွန်တော်တလားထက်ပိုပြီးအသက်မရှင်နိုင်တော့ဘူးလို့ဆိုကြပါတယ်။ဆရာဝန်တွေကကျွန်တော်ကိုအိမ်ပြန်စေပြီးအေးအေးဆေးဆေးအနားယူကပြင်ဆင်ဆရာရှိတာပြင်ဆင်ဖို့ပြောဆိုခဲ့ပါတယ်။သူတို့ဆိုလိုချင်တာကတော့ကျွန်တော်ကလေးတွေကိုနောက်ဆက်နှစ်မှာကျွန်တော်ပြောချင်တာတွေကိုအခုတည်းကပြောခဲ့ပေါ့နှုတ်ဆက်ခိုင်းတာနဲ့အတူတူပါပဲဒီယောဂာနဲ့ကျွန်တော်နေထိုင်ခဲ့ရပါတယ်တညက်နေမှာတော့ဆရာဝန်တွေဟာကျွန်တော်ရဲ့လက်ချောင်းထဲကို endoscope ထည့်ပြီးအစာအိမ်တွေဥရေတွေကသဆင့်တရရွအကျိတ်စီကဆော့တချို့ကိုထုတ်ယူခဲ့ပါတယ်ကျွန်တော်ကငြိမ်သက်နေခဲ့ပါတယ်ဆရာဝန်တွေကထိုဆဲကိုကြည့်ပြီးမှတော့ညရည်တွေကျလာခဲ့တယ်လို့ကျွန်တော်မိန်းမကကျွန်တော်ကိုပြန်ပြောပြပါတယ်။ဘာလို့လဲဆိုတော့ကျွန်တော်ဖြစ်နေတဲ့အဲ့ဒီတရရွက်ကန်ဆာဟာဖြစ်လေဖြစ်တာနေပြီးခွဲစိတ်ကုသလို့ရတဲ့ကန်ဆာအမျိုးအစားဖြစ်နေတာကိုတွေ့ရှိခဲ့လို့ဝမ်းသာလုံးစိုးခဲ့ကြတာပါ။ဒါကြောင့်ကျွန်တော်လည်းအခွဲစိတ်ခံပြီးအခုတော့ပြန်လည်ကောင်းမွန်သွားပါပြီ။တည်ခြင်းတရားနဲ့အနည်းဆက်ဆုံးခံစားဖူးခဲ့တာပါပဲလူတိုင်းမတည်ခြင်းကြပါဘူးကောင်းငင်မုံကိုသွားချင်တယ်လို့ပြောနေတဲ့သူတွေတောင်မတည်ခြင်းကြပါဘူးဒါပေမဲ့တည်ခြင်းတရားဆိုတာကျွန်တော်တို့အားလုံးရင်ဆိုင်ရမယ့်အရာပါဘယ်သူမှတည်ခြင်းတရားကမလွတ်မြောက်ခဲ့ပါဘူးတကယ်တော့တည်ခြင်းတရားဆိုတာဘဝရဲ့အကောင်းဆုံးဖန်တီးမှုတစ်ခုလည်းဖြစ်ပါတယ်သူကဘဝကိုပြောင်းလဲပေးတဲ့အရာပါအခုတင်ကအသက်ဖြစ်နေပြီမဲ့တနေ့နေ့မှာတင်ဟာဟောင်းနှမ်းသွားပြီးတည်ဆုံးရမှာပါဒီလိုမျိုးပြောရတာစိတ်တော်မကောင်းပါဘူးဒါပေမဲ့ဒါဟာအမှန်တရားပါတင်နေရမယ့်အချိန်ဟာအကန့်အသတ်ရှိပါတယ်ဒါကြောင့်တခြားသူတယောက်အဖြစ်နဲ့နေထိုင်ရင်တင်ချိန်တွေကိုမဖြုံးတိလိုက်ပါနဲ့ပုံတိတ်ကားချက်ကြီးရဲ့မှာပြိမ့်မိမနေပါစေနဲ့တခြားသူတွေတင့်ကိုဘလို့မြင်မလဲဆိုတာကိုတွေးပြီးမထိုင်နေပါနဲ့မနေထိုင်ပါနဲ့တခြားသူတွေရဲ့ဆုညာတန်တွေကတင့်ရင်ထဲကဂီတတန်ကိုမဖုံးလွှမ်းသွားပါစေနဲ့အရေးကြီးဆုံးကတင့်တကယ်ချစ်မြတ်နိုးတဲ့တင့်အိမ်မက်တွေနောက်ကိုလိုက်ရဲတဲ့တတိရှိပါစေတင့်ရင်ထဲကနှလုံးသားထဲကဖြစ်ချင်တာကိုလုပ်ပါဒ
တခြားအရာတွေကိုဒုတိယဦးစားပေးပါကျွန်တော်ငငယ်တုန်းက The Whole Art Catalog လို့ခေါ်တဲ့စာအုပ်တစ်အုပ်ရှိခဲ့ပူပါတယ်ကျွန်တော်တို့ခေတ်တုန်းကသူကတမာချမ်းစာလို့ပါပဲလူတော်တော်များများမှရှိပါတယ်မန်လိုဘော့ခ်နဲ့တိတ်မဝေးတဲ့နေရာမှာနေထိုင်တဲ့ Stewart Brand ဆိုတဲ့သူကတီထွင်ခဲ့တာပါအဲ့ဒီချိန်တုန်းက1960အစောပိုင်းလောက်ပေါ့ကွန်ပျူတာတွေမပေါ်သေးပါဘူးအဲ့ဒီစာအုပ်ကလက်နှင်းဆန်းတဲ့ရိုက်ကကက်ကြီးနဲ့ဖြတ်ထားတဲ့ပုံစံမျိုးပါသူက Google နဲ့သဘောတရားတူပါတယ် Google ပေါ်မလာခင်35နှစ်လောက်ထိသူ့ရဲ့အတွေ့အခေါ်ကလက်တွေ့ဆန်းခဲ့ပါတယ်သူတို့စာအုပ်ကိုအစဉ်စဉ်မွမ်းမံခဲ့ကြပါတယ်1980လောက်ကနောက်ဆုံးသူတို့ထုတ်ဝေခဲ့တဲ့စာအုပ်ရဲ့နောက်ကျောဘက်မှာတော့မနက်ခင်းနေရာအောက်ကကျေးလက်လိုင်းကလေးရဲ့ပုံပါလာခဲ့ပါတယ်။အဲ့ဒီပုံအောက်မှာတော့အမြဲယူသူစာလောင်နေပါစေဆိုတဲ့စကားစုလေးပါခဲ့ပါတယ်။ဒါကသူတို့ရဲ့နောက်ဆုံးနှုတ်ဆက်စကားပါ။ကျွန်တော်ဘုရားမှာလည်းကျွန်တော်အဲ့ဒီစကားကိုကျင့်သုံးခဲ့ပါတယ်။အခုခင်ဗျားတို့အားလုံးဘွဲ့ရေရပြီးဘွဲ့တဲ့တစ်ခုကိုစတော့မယ်ဆိုတော့ကျွန်တော်ကလည်းခင်ဗျားတို့ကိုအမြဲယူသူစာလောင်နေပါစေလို့ဆုတောင်းပေးလိုက်ပါတယ်။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်အထက်ပါမိန့်ခွန်းကတော့ Steve Jobs ရဲ့နာမည်ကျော်မိန့်ခွန်းဖြစ်ပါတယ်ကျွန်တော်ဘုရားမှာလည်းသူ့ရဲ့မိန့်ခွန်းအတိုင်းနေခဲ့ပါတယ်ဒီမိန့်ခွန်းကိုမမြင်ခင်ကတည်းကဒီလိုနေခဲ့ပါတယ်ဒါပေမဲ့ကျွန်တော်လုပ်တင်ရလုပ်နေတာမှန်ရဲ့လားမှန်နေလားမသိခဲ့ပါဘူးဒီနေ့မှာတော့အမှတ်မထင်ဒီမိန့်ခွန်းလေးကိုဖတ်မိပြီး Steve Jobs ကိုအရင်ကျေးဇူးတင်ခဲ့မိပါတယ်ဒီလိုမိန်ကုံးမျိုးကိုကျွန်တော်ဒီထက်ငယ်စဉ်ကတိခဲ့ရဖတ်ခွင့်ရခင်ကောင်းပါပဲလို့လည်းတွေးခဲ့ပါတယ်။ဒါကြောင့်အခုဒီစာအုပ်ထဲမှာတင့်တော်အောင်ဘာသာပြန်ပြီးမျှဝေလိုက်တာပါ။စတီဗ်ဂျော့ပြောခဲ့တဲ့အရာ၃ခုလုံးကလည်း၃ခုလုံးကိုလည်းသင်ခန်းစာယူနိုင်အောင်ကြိုးစားပါ။လောကကြီးမှာလောကဒဏ်ကြောင့်မြင့်တဲ့အခါမြင့်မယ်၊နှိမ့်တဲ့အခါနှိမ့်မယ်။ဒါပေမဲ့ဘယ်တော့မှယုံကြည်မှုတွေမပြောက်သွားပါစေနဲ့။အိမ်မက်တွေကိုဘယ်တော့မှမစွန့်လွတ်လိုက်ပါနဲ့ဒီနေ့ဟာသင်ဘဝရဲ့နောက်ဆုံးနေ့ဆိုရင်သင်ဘာလုပ်မလဲဒီနေ့ကတော့ဒီလောက်ပါပဲရှင်နောက်ရက်တွေကြာလို့ရှင်ရင်လည်းထပ်ပြီးတော့တွေ့ကြပါရဲ့ရှင် Mindful Escape Channel လေးကိုနားထောင်မိတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်